ချင်းစပေးတဲ့ဒုက္ခတွေကိုကူညီထောက်ပံ့မှုအတွက်ရန်ပုံငွေဂီတဖျော်ဖြေပွဲကိုဖေဖော်ဝါရီ23ရက်နေ့ညကမြန်မာနိုင်ငံနှစ်ချင်းခရစ်ယာန်အသင်းချုပ်မှာကျင်းပခဲ့ပါတယ်ကချင်တိုင်းရင်းသားစာပေနဲ့ရိုးရရင်ကျင်းမှုကော်မတီကဦးစီးပြီးကျင်းပတဲ့ဒီဂီတဖျော်ဖြေပွဲမှာကချင်အနုပညာရှင်တွေဖြစ်တဲ့အန်ကိုင်ရာ၊ဂျက်ဆန်ထွန်းစတဲ့အဆိုတော်တွေကဖျော်ဖြေခဲ့တယ်လို့ဝမ်ပေါင်းနိုင်ကြရိုးရအကအဖွဲ့ကရဝမ်၊လီဆူ၊ဂျိမ်းဖော်မျိုးနယ်စုတွေရဲ့ရိုးရအကတွေနဲ့လည်းဖျော်ဖြေခဲ့ကြပါတယ်။ဒီဂီတရန်ပုံငွေပွဲကိုနိုင်ငံတော်သမ္မတစီးပွားရေးအကြံပေးဒေါက်တာဦးမြင့်လည်းတက်ရောက်ခဲ့ပြီးစပိန်တောင်ပိုင်းကဂျစ်ဆီတွေရဲ့ဖလမင်ဂိုဂီတတေးသွားကိုတိခတ်ဖျော်ဖြေပေးခဲ့ပါတယ်88မျိုးဆက်ចောင်းသားအဖွဲ့ကကိုမြအေးနဲ့လွတ်တော်အမတ်ဥခတ်ထိန်နှံတို့လည်းတက်ရောက်ခဲ့ကြပါတယ်ဆစ်ဆောင်ဒုက္ခတဲ့တသိန်းကျော်ကိုကျွန်တော်တို့နိုင်ငံမှာရှိတဲ့တိုင်းရင်းသားပြည်သူအားလုံးကလည်းပဲအတူတကမျှဝေခံစားတယ်ဆိုတဲ့ခံစားမှုနဲ့အတူဝေကြိုလုပ်ခြင်းဖြစ်ပါတယ်တိုင်းရင်းသားပေါင်းစုံလာရောက်ပြီးတော့ဒီကိစ္စကိုစစ်စစ်ရုံရုံနဲ့အောင်မြင်စွာဆောင်ရွက်နိုင်ခြင်းဟာကျွန်တော်တို့ဆစ်ဆောင်ပြည်သူများအားလုံးကလည်းစိတ်သက်ခွန်အားများစွာရရှိစေမှာဖြစ်ပါတယ်ဒီနေ့တိုင်းရင်းသားခြားတော့တိုင်းရင်းသားတွေအားလုံးကလည်းပဲဒါကိုမျှဝေခံစားပြီးတော့ကိုချင်းစာပြီးတော့ပါဝင်ကူညီကြဖို့လည်းဖြစ်တယ်လို့ကျွန်တော်တို့ကချင်ရိုးရရင်ကျင်းမှုအမှုပညာအကအလပေတာများကိုလည်းခေါ်ထုတ်မြင့်တင်ခြင်းအပြင်ဒိုင်းဒါအားလုံးကိုလည်းပဲလေကပြတင်ဆက်ခြင်းလည်းဖြစ်ပါတယ်ပရိသတ်1500ကျော်တက်ရောက်အားပေးခဲ့တဲ့ဒီရန်ဘုံငွေဂီတပွဲမှာခေါင်ရီကချင်တပတ်နဲ့အသုံးဆောင်တွေပါတဲ့ပလိုင်းတစ်ခုကိုလေးလံတင်ရောင်းချခဲ့ရမှာ E-Light Company က50000နဲ့လေးလံအောင်သွားခဲ့ပါတယ်ရန်ဘုံငွေပွဲကနေရရှိတဲ့ကျန်ငွေ3000ခန်းကို10ရက်အတွင်းကချင်ပြည်နယ်ကိုသွားရောက်လှူဒန်းမယ်လို့ဆိုပါတယ်။မြတ်ရှိတဲ့လူငွေတွေကိုရံပုံငွေတွေကိုလေးလေးကိုတည်းပဲဟိုမှာကူညီပံ့ပိုးဖို့အစီအစဉ်ရှိပါတယ်။အဲ့ဒါကိုကျွန်တော်တို့ဒီ10ရက်ပေါင်းညီပေါ့နော်။ကြာကြီးနေလည်းမရအောင်လေ။ဒီ10ရက်ပေါင်းညီမှာကျွန်တော်တို့အစီအစဉ်ပြန်ခေါ်မယ်။ဟောတူဒီသွားမယ်ဆိုတော့ပြေချာပေါ့နော်။ကျွန်မလည်းဒီပြေချာကြီးချုပ်မှာလေးတို့ဒီကွန်ဒီကိုတည်းပဲရောက်တော့ပို့မှာ။